ိုက်ပါတယ်ဆိုတော့အနာရိတအပေါ်ရဲ့အနေအထားလေးကိုတရားလေးရိုက်ထားပါမယ်ခင်ဗျာကျွန်တော်တို့အခု immigration ဖြတ်ခဲ့ပြီးတော့ပစ္စည်းထုတ်တဲ့နေရာကိုသွားနေပါတယ်သူကဇက်တိုက်ပါပဲဆိုတော့အဆင်ပြေပါတယ်ခင်ဗျာဝေးသွားကြလို့ရပါဘူးမင်္ဂလာပါကျွန်တော်စနိုက်ပါကျွန်တော်အခု40ရောက်နေပါတယ်ခင်ဗျာဒီနေ့ဂျပန်တောင်းမှာဖြစ်ပါတယ်ဒီတစ်ခါမှာတော့ကျွန်တော်တိုကျိုမှာရှိတဲ့နာရီတာအက်ပေါ်ကနေဝင်มาဖြစ်ပါတယ်ခင်ဗျာထုံးစံအတိုင်းတို့ရဲ့ကြီးအဝင်အနေထားလေးရယ်ပြီးတော့နာရီတာအက်ပေါ်ရဲ့အနေထားလေးရယ်ကိုကျွန်တော် vlog လေးတွေယူခဲ့ပါမယ်ခင်ဗျာဟုတ်ကဲ့ပါကျွန်တော်အခုလေး site ပါတယ်ဆိုတော့နာရီတာအက်ပေါ်ရဲ့အနေထားလေးကိုတခြားလေးရိုက်ထားပါမယ်ခင်ဗျာအားကတော့ကျွန်တော်တို့စီခဲ့တဲ့လေးရင်ပေါ့နော်ဝေရနေပါတယ်ကျွန်တော်တို့ဒါ immigration ဖြတ်ဖို့တောင်းနေတာဖြစ်ပါတယ်ခင်ဗျာโอเคကျွန်တော်တို့ရှောင်းနေတော့မှာပဲခင်ဗျာဆိုတော့ဒီဟာတော်တော်လေးတော့ဝေပါတယ်โอเคကျွန်တော်တို့ဒီ immigration ဖြတ်တဲ့နာကိုရောက်ပါတော့မယ်ဆိုတော့အရှိမတန်းစီနေကြရတယ်ပေါ့နော် line နေဆိုတော့ကျွန်တော်ကင်မရာလေးခဏပြန်သိမ်းပါမယ်ခင်ဗျာဒါကကျွန်တော်တို့ပစ္စည်းထုတ်တဲ့နေရာပါကျွန်တော်တို့အခု immigration ဖြတ်ခဲ့ပြီးတော့ပစ္စည်းထုတ်တဲ့နေရာကိုသွားနေပါတယ်။သူကဇက်တိုက်ပါပဲဆိုတော့အဆင်ပြေပါတယ်ခင်ဗျာ။အဝေးသွားကြမလို့တော့ပါဘူး။နောက်ကြီးပါဆင်းနေပါမယ်ခင်ဗျာ။ကျွန်တော်တို့အပြင်ရောက်ပါပြီခင်ဗျာ။ဟာ officially Japan တဲကိုရောက်ပါပြီပေါ့နော်။ Tokyo ပါခင်ဗျာ။ဟုတ်ကဲ့ပါ။ဒါလေးကတော့ကြောမင်းဆိုရင်အခုမှစပြီးရောဂျပန်ကိုလာမယ့်ညီကိုမောင်နှမတွေအတွက်အထောက်အပံ့ပေးမယ်လို့အများကြီးမျှော်လင့်ပါတယ်ခင်ဗျာကျေးဇူးအများကြီးတင်ပါတယ်